အားလုံးပဲမင်္ဂလာပါဒီနေ့မှာတော့တူရကီနိုင်ငံစတန်ဘူမြို့မှာမာစတာကျောင်းသားတယောက်အနေနဲ့ကျောင်းတက်တဲ့အခါမှာကုန်မဲ့ကုန်ကြစီတွေကိုပြပြပေးသွားမှာဖြစ်ပါတယ်ဒီတူရကီနိုင်ငံကိုရွေးချယ်တဲ့အကြောင်းအရာပေါ့နော်မာစတာကျောင်းသားတယောက်ဆိုရင်သူကညနေပိုင်းမှာကျောင်းတက်ကြတယ်အဲ့တော့ကိုမအခေကြီးများခွင့်ရမယ်ဆိုရင် full time အလုပ်လုပ်ခွင့်ရှိရပေါ့နော် remote job ဖြစ်စေဒါမှမဟုတ်ဒီနိုင်ငံရဲ့အလုပ်ရသည်ဖြစ်စေပေါ့နော်ကိုမလုပ်ပိုင်ခွင့်ရှိရအဲ့အတွက်ကိုမ safe ဖြစ်နိုင်တယ်ပေါ့နော်ပြီးတော့အချိန်ကလည်းဒီ master ဆိုရင်တစ်နှစ်ခွဲ2နှစ်ရှိရပေါ့နော်ပြီးတော့ international student တွေကိုလည်းလက်ခံတယ်အင်္ဂလိပ်စာနဲ့ပဲသင်တဲ့major တွေလည်းရှိရပေါ့နော်ကိုကတော့တူရကီစာရတယ်ဆိုရင်တော့တူရကီအတန်းမှလည်းတန်းပြီးတော့တက်လို့ရတယ်ပေါ့နော်ရှုံးတက်ကတော့ IELTS မလို့ဘူး budget ကလည်း safe ဖြစ်တယ်ပြီးတော့ကိုယ့်ရဲ့ဒီဘွဲရပေါ့နော် EU recognize ဖြစ်တယ်ပေါ့အဲ့ဒါကြောင့်မလို့အဲ့အချက်တွေကိုကြိုက်လို့ဒီတူရကီနိုင်ငံရွေးခဲ့ရပေါ့နော်ရွေးပြီးတဲ့အခါမှာကိုကဒီမှာဘယ်သူမှမရှိတော့ကိုက agent ကိုစဉ်းစားရတယ်ပေါ့နော်အဲ့အခါမှာရွေးခဲ့တဲ့ agent ကလည်းအဆင်ပြေခဲ့ရပေါ့နော်ညီမကတော့ရှောင်းကတော့ဒီ agent နဲ့လာခဲ့ရပေါ့နော် agent ကတော့ဟိုအချိန်တိုင်းပဲမမေးသမျှအကုန်လုံးမငြင်းမညူအခုရောက်တဲ့အထိကိုပေါ့နော်အချိန်တိုင်းကိုမေးခဲ့ပေါ့နော်အရန်ကိုအဆင်ပြေခဲ့တဲ့ agent ပေါ့နော်အခုဒီမှာဆိုရင်မြန်မာပြည်မှာပေါ့နော်ကုန်မဲ့ကုန်ကြစိတ်ကဘာရှိမလဲဆိုတာကိုပြပြပေးသွားမှာပါမြန်မာပြည်မှာဆိုရင်တော့အရင်ဆုံးကုန်မှာတော့ agent fees ပေါ့နော် agent fee ရဲ့ notary ရဲ့ move for cost တွေရှိမယ်ပြီးတော့ visa ကြီးရှိမယ်ပေါ့နော်ဒါကတော့ရှုံးလာတဲ့ချိန်မှာဒီApril မတိုင်ခင် April 25မတိုင်ခင်မှာပေါ့နော်လာတဲ့အချိန်မှာဖြစ်ထားတဲ့ဒီ cost တွေပေါ့ရှင်းလာတော့ပေါ့နော်ဒီ visa ရဖို့အတွက်3ပတ်နီးပါးတောက်ဆောက်ရတယ်ပေါ့နော်အများသောအားဖြင့်တော့တစ်လနီးပါးလောက်တော့ကြာတယ်ဒီ visa ရပြီဆိုတာနဲ့ကိုကပေါ့နော်ဒီနိုင်ငံကိုလာဖို့အတွက်ပြင်လို့ရပြီပေါ့အဲ့ခါရပြီဒီမှာရှိမယ်ကုန်ကြစီတွေရှိမယ်ပေါ့ etiquette ပိုးရှိမယ်ပြီးတော့ကိုယ့်ရဲ့အကြောင်းစရိတ်ပိုးရှိမယ်ပေါ့နော်အကြောင်းက 1.5 year ဆိုတာတော့ non thesis ပေါ့နော်2 year ဆိုတာတော့ thesis သမားတွေပေါ့ကျောင်းရဲ့ program ကတော့3000ကနေစရှိရဲပြီးတော့ etiquette ကတော့ပေါ့နော်ရှုံးတော့ရက်ပိုကြည့်ပြီးတော့အနည်းဆုံးကိုယူခဲ့တာပေါ့ကိုပေါ်မူတည်ပြီးတော့သူက800ဂျားလောက်တော့ရှိမယ်လို့တော့ထင်တယ်ပေါ့နော်ဒီမှာပေါမုံနဲ့ဒိန်းချင်းကိုအသားပေးနိုင်ရဲ့ဖြစ်တဲ့ကြောင့်မလို့ထမင်းပေါင်းကတော့ယူလာတဲ့နဲ့ပေါ့နော်ချုံးကတော့အိမ်မှာပဲချက်စားရဲအဲ့ဒါကြောင့်မလို့ကုန်ကြစိတ်ကတော့ရန်နေရေပေါ့နော်food ဆိုလည်း80ပေါ့နော် transportation ကတော့ကိုသွားရဲ့ပုံမူတည်ရေပေါ့နော်ရှုံးကရှုံးရဲ့အိမ်နဲ့နေရာနဲ့ဝေးတယ်ပေါ့နော်အဲ့တော့သွားပြန်ဆိုရင်ရှုံးရင်ကျောင်းသားကမရသေးဘူးကျောင်း$5လောက်ကုန်တယ်ပေါ့နော်သွားပြန်ဆိုရင်တော့တစ်ခေါက်ကူပေါ့နော်စင်ကတ်ကတော့ကိုယ့်ရဲ့ဒီစင်ကတ်အတိုင်းပဲပေါ့နော်ပြီးသွားရဲဆိုရင်ကိုကတခြား house ကိုပေါ့နော်အားသားတွေဝယ်ဆိုရင်ကိုပေါ်ရဲ့မူတည်ရပေါ့နော်ကိုဘာတွေပါလာလဲမပါလဲပုံမူတည်ပြီးတော့ကုန်ကြစိတ်တွေကထက်ရှိရပေါ့နော်ရှုံးထွက်ကတော့ဒေါ်လာ100လောက်ကုန်ခဲ့ပေါ့နော်အင်္ဂလိပ်ဆိုရင်လည်းပေါ့နော်သူကတောင်ကိုလေးမှာစောက်ထားကြတယ်နည်းနည်းတော့မှတ်တယ်ပေါ့နော်ဒါပေမဲ့သွားလိုက်အခါမှာတော့သွားရင်လာရင်လည်းအဆင်ပြေသွားရပေါ့နော်ဒီမှာတော့ကုန်ကြစည်ဆိုရင် living cost ပေါ့နော်အင်္ဂါကလျှက်စစ်မီရေဖို့ gas ဖို့အားလုံးအပါပေါ့နော်အဲ့ဒါကိုရှုံးနေကတော့ဒါရှုံးရဲ့အနည်းဆုံးပေါ့နော်ဒေါ်လာ190ရနေပြီးတော့150ဝန်းကျင်လောက်တော့ရှိရပေါ့နော်ဒါကိုရဲ့နေထိုင်မှုပုံမှာပဲမူတည်ရပေါ့နော်ဈေးရိတ်တွေကတော့အနည်းချုပ်ပါလို့ရှိရင်ဒါကတော့ရှုံးလာခဲ့တဲ့အခါမှာကုန်ခဲ့တဲ့ကုန်ကြစိတ်တွေပေါ့နော်ဒီမှာအခန်းငှားလို့ရှိရင် deposit ပေးရတယ် commission ပေးရတယ်ပြီးတော့အခန်းငှားကပေးရတယ်ပေါ့နော်ဒါဒီမှာရဲ့ထုံးစံပေါ့ကိုရဲ့ငှားတဲ့ပုံမှာမူတည်ပြီးတော့အမောင်းနေရတော့ကွာခြားချက်ရှိမယ်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်